င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ2ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေတင်မှာတော့မွန်ပြည်နယ်ဘီလင်းမြို့နယ်တဲကနေရာ3နေရာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်နဲ့ရင်းနှန်းတွေတိုက်ခိုက်ခံရမှုမှာ9ယောက်သေဆုံးပြီး11ယောက်ထိခိုက်ဒဏ်ရာရရှိသွားပါတယ်။ဖားကန်မြို့ပေါ်နယ်မြို့နယ်အတွင်းမှာဇွန်လ28ရက်နေ့ကစပြီး73စီတွေရှာပါနေတာကြောင့်ဈေးနှုန်းတွေမြင့်တက်ခဲ့ပါတယ်။သတင်းလွှာတွေတင်မှာတော့စစ်တွေတက်ကတော့အနီးတနက်ပြစ်ခတ်ခံရမှုနဲ့ပတ်သက်တဲ့သတင်းပေးပို့ချက်ဂရင်းနီလူမျိုးပေါင်းစုံလူမျိုးရေးတပ်ဦး KNPLF အဖွဲ့ကဘာကြောင့်ဆက်ကျင်ဘက်ပြင်ညာချက်တွေထွက်ပေါ်လာခဲ့တာလဲဘသူတွေကဘယ်ပြင်ညာချက်ကိုအတိမတ်ပြုထားတယ်လဲဆိုတာနဲ့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်တီထားကိုးကွယ်မဲ့ဖရားရဲ့အလှငွေတွေကိုဆရာတော်တွေကဘယ်လိုမျိုးမိန့်တော်မူတယ်လဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါမွန်ပြည်နယ်ပြည်လင်းမြို့နယ်ထဲကနေရာ3နေရာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်နဲ့ရင်တန်းတွေကိုတက်ခိုက်မှုမှာ9ဦးသေဆုံးပြီး11ဦးထိခိုက်ဒဏ်ရာရရှိသွားတယ်လို့ KNU တထုံခိုင်တပ်မဟာတေတဝန်ရှိသူကတာဝန်တိုင်းကိုပြောပါတယ်ပြီးခဲ့တဲ့တောက်ကြာနေ့စွန်နာ30ရက်နေ့မနေ့ပိုင်းကကြိုက်တိုဘက်ကနေပြည်လင်းကိုလာတဲ့စစ်ကား5စီးပါရင်တန်းကိုမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့ပြည်လင်းတန်တရာကိတ်နဲ့ဒုတ်ကိတ်ဟောင်းကစစ်တပ်စစ်ဆေးရေးကိတ်တွေကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့တာပါစစ်ကောင်စီရင်တန်းကိုကားမိုင်းဆွဲခဲ့တဲ့အချိန်မှာကားတစီထိမှန်ခဲ့ပြီး9ဦးသေဆုံးပြီးတော့9ဦးထိခိုက်ပေမဲ့ဒရုန်းနဲ့ပုံချရမှာတော့ထိခိုက်သေးဆုံးတာမသိရဘူးလို့ဆိုပါတယ်ဖကန်မြို့ပေါ်နယ်မြို့နယ်အတွင်းမှာဇွန်လ28ရက်နေ့ကစပြီးတော့73စီရှားပါနေမှုနဲ့ပြက်လက်မှုတွေဖြစ်ပေါ်နေတာကြောင့်ဒီနေ့မှာတော့73စီဆိုင်တွေကဈေးမြင့်တင်ရောင်းချမှုတွေလုပ်နေတယ်လို့ဒေသခံတွေကရှမ်းနေအတံကိုပြောပါရတယ်။73ရင်3စီပြက်လက်မှုတွေကြောင့်ဒီနေ့မှာဖကန်မြို့နယ်အတွင်းဆိုင်တွေပိတ်ထားရတဲ့အနေအထားဖြစ်လာပြီးဖကန်ရွှေမြမ73စီဆိုင်ကြီးတောင်မှာမနေ့ကညပိုင်းမှာဆိုင်ပိတ်လိုက်ရတယ်လို့ရင်မောင်းတက်ကပြောပါရတယ်။73စီရှားပါမှုဖြစ်နေတာကြောင့်တချို့73စီအယောင်းဆိုင်တွေကရောင်းချပေးတာမျိုးမလုပ်ပဲပြက်လက်မှုတွေဖြစ်နေတဲ့အချိန်မှပဲတကားလန်ကို16,000ကျပ်အထိဈေးမြင့်တင်ပြီးတော့ရောင်းချနေတာဖြစ်တယ်လို့ဒေသခံတွေကပြောကြပါတယ်ရခိုင်မြို့ကြောက်ဖြူမြို့နယ်ကရွှေတဘာဝတပ်မှွေစီမံကိန်းအတွင်းလေယာမီတင်ဆက်ခံရမှုနဲ့ပတ်သက်ပြီး POSCO International Company ကိုတရားစွဲဆိုထားတဲ့တောင်သူတွေကအမှုရှုံးနိမ်ခဲ့တာကြောင့်တရားရုံးအသုံးစိတ်ကုန်ကြမှုအလုံးတောင်သူတွေဘက်ကပေးဆောင်ရမယ်လို့ကိုရီးယားကုမ္ပဏီကအိတ်ဖွင့်ပေးစာပေးပို့လိုက်ပါတယ်။တရားရုံးကတောင်းခံလာတဲ့ကိုရီးယားဝမ်390ကျော်မြန်မာကျပ်ငွေလက်ရှိပေါက်ဈေးနဲ့3600ခန့်ကိုတောင်သူတွေကပေးဆောင်ဖို့အဲ့ဒီကုမ္ပဏီကတောင်းခံလာတာဖြစ်ပါတယ်။ရွှေတဘာဝတပ်မှွေစီမံကိန်းကြောက်ဖြူမြို့နယ်ကဂုံးချွန်အုံတော်နဲ့မလကျွန်းကျေးရွာနေတောင်လူ130ဦးပိုင်ဆိုင်တဲ့လေဧက90ကျော်ကိုတဧကငွေကျပ်25သိန်းနှုန်းနဲ့2010ခုနှစ်ကသိမ်းဆည်းခဲ့တာပါအဲ့ဒီကိစ္စနဲ့ပတ်သက်ပြီးထိုက်တင်တဲ့နှစ်နာကျေးရရှိရဲ့အတွက်တောင်လူ20ဦးကတရားလိုပြုလုပ်ပြီးကိုရီးယားနိုင်ငံကအကျိုးဆောင်ရှိနေအဖွဲ့Icon Law Firm ရဲ့အကူအညီနဲ့2016ခုနှစ်ကကိုရီးယားနိုင်ငံဆိုမျိုးရှိပဟုတရားရုံးမှာအမှုဖွင့်တိုင်ကြားခဲ့ကြတာပါဒါပေမဲ့အဲ့ဒီလေယာမီတင်ဆက်မှုမှာ POSCO နဲ့တက်ဆိုင်မှုမရှိဘဲမြမရင်နံနဲ့တဘာဝတပ်မှွေလုပ်ငန်း MOGE နဲ့သာတက်ဆိုင်တယ်လို့ပြီးခဲ့တဲ့2022ခုနှစ်ဒီဇင်ဘာလတုန်းကတရားရုံးကနေအပြစ်သတ်မင်ချမှတ်ခဲ့တာကြောင့်တောင်လူတွေဘက်ကအမှုရှုံးနိမ်ခဲ့တာဖြစ်ပါတယ်ရှမ်းပြည်နယ်တောင်ကြီးမြို့ကံကြီးရက်ွက်မှာရှိတဲ့အိမ်တအိမ်ကိုအမျိုးသားတစ်ယောက်ကဝင်ရောက်ပြီးတော့ဓားများတိုက်ရမှာတော့အိမ်ရှင်မိသားစု3ယောက်ကိုဓားနဲ့ခုတ်ခဲလို့မြို့ခံတွေကလက်ရှိတောင်ကြီးမြို့မှာတရားဥပဒေစိုးမိုးမှုလုံးဝမရှိတော့ဘူးလို့ပြောဆိုနေကြပါတယ်။တောက်ချာနေနေလေနေကင်းကြောင်တောင်အချိန်တောင်ကြီးမြို့ကံကြီးရက်ွက်ထဲမှာရှိတဲ့နေအိမ်တစ်လုံးတည်းကိုအမိမတိအမျိုးသားတယောက်ကဓားများဝင်တိုက်ပြီးအိမ်ရှင်မိသားစု3ယောက်ကိုဓားနဲ့ခုတ်ဖြတ်ခဲ့တာလို့မြို့ခံတွေကရှမ်းတန်တော်စင်ကိုပြောပါရယ်။ဒဏ်ရာရတဲ့သူတွေကတော့အိမ်ရှင်အမျိုးသမီး2ယောက်အမျိုးသားတယောက်ဖြစ်ကြပါရယ်။လက်ရှိသူတို့ဟာတောင်ကြီးမြို့ဆက်ဆံထွန်းပြည်သူ့စေယုံကြီးမှာစေကူတာမှုခံယူနေရပါရယ်။
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်ပြည်နယ်စစ်တွေမြို့ကစစ်တွေတက္ကသိုလ်အနီးမှာမနေ့ကနေ့လယ်ပိုင်းကတနက်ပစ်ခတ်မှုတစ်ခုဖြစ်ပွားခဲ့ပါတယ်။အဲ့ဒီပစ်ခတ်မှုမှာ3ယောက်သေဆုံးပြီး2ယောက်ဒဏ်ရာရသွားတယ်လို့မြို့နယ်စစ်ကောင်စီနဲ့ဤဆက်သူတယောက်ကပြောပါတယ်။အသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနကအင်းမြတ်ခိုင်ကစူးစီးထားပါတယ်။အဲ့ဒီပစ်ခတ်မှုဟာမနေ့ကနေ့လယ်တနားရီလောက်မှာစစ်တွေတက္ကသိုလ်ရဲ့မြောက်ဘက်ကားလမ်းပေါ်မှာဖြစ်ပွားခဲ့တာပါ။အယောဝတ်နဲ့ဆိုင်ကယ်စီးလာတဲ့လက်နက်ကင်တစုနဲ့ကားမောင်းလာတဲ့လက်နက်ကင်တစုတို့အပြန်အလှန်ပြစ်ခတ်မှုဖြစ်ပွားခဲ့လို့အခုလိုထိခိုက်သေးဆုံးမှုတွေရှိခဲ့တာဖြစ်တယ်လို့မျက်မြင်ဒေသခံတဦးကပြောပါရယ်ဒီစစ်နေနာရီဂျော်လောက်ကနေပြီးပိတ်ခတ်မှုဒီပိတ်ခတ်မှုဖိလားရီဒီမန်ကန်ကန်တွေအဆက်မှနေပြီးခင်ယောတယောက်တီးပြီးခင်တယောက်တန်လာလို့ကြားသိရပါတယ်ယောတီလဟလို့တို့ကနာရီကနဲ့တန်လာလို့ဒီကျွန်တော်တို့ဒီအတန်ဝန်တယောက်ကပို့ထားပါတယ်ကျေကေဟုတနာရီနစေနဲ့တုံမင်းကနေပြီးခင်မောင်ကအကွမ်းနှိုက်နောက်တော့မှနေပြီးခင်ရဲလီဘီတက်ဖို့မှအယောက်20ကျော်လောက်ပါရှာတော့တူးမလာပါလဲ။ညမှာနေပြီးခင်တန်းနဲ့အရှင်း20ကျော်လောက်ပိတ်ခါပါလို့ဒီနောက်ရောက်တဲ့ချိန်တွေမှာပေါ့ကာနုခွေအကွမ်းဆုံးတော့မှနေပြီးခင်ဒီပိုရဆောင်ကအင်တန်မှာတန်းနဲ့တိကြပါတော့ညမှာ3ချိန်လောက်ပိတ်ခါပါတယ်ကျွန်တော်ကလည်းကားလိုက်ပါတယ်။တည်ဆုံးသွားတဲ့ရုပ်အလောင်းတွေနဲ့ထိခိုက်တရားရရှိသူတွေဟာလက်ရှိမှာစစ်တွေဆေးရုံမှာရှိနေပြီးဆေးရုံအတွင်လုံခြုံရေးတွေတင်းကျပ်ထားတယ်လို့သိရပါတယ်။သူတို့အခြေအနေကိုသိရှိနိုင်ဖို့အတွက်ကုညီကေစီရေလုတ်ပေးနေကြတဲ့လူမှုအဖွဲ့အစည်းတွေစီကိုဆက်သွယ်ခဲ့ပေမဲ့လည်းဆက်သွယ်လို့မရရှိခဲ့ပါဘူး။အခုပြစ်ခတ်သွားတဲ့လက်နက်ကင်တွေဟာစစ်တွေတပ်ကတော်နာကလုံခြုံရေးယူထားတဲ့ရင်းနဲ့စစ်ကောင်စီတပ်သားတွေမဟုတ်ပဲရခိုင်ပြည်လူမျိုးရေးပါတီ ALP နဲ့ရခိုင်တပ်တော် AA အဖွဲ့တို့ဖြစ်နိုင်တယ်လို့လည်းသတင်းတွေထွက်ပေါ်နေပေမဲ့နရင်းစရာအနေနဲ့သိရှာအတည်ပြုနိုင်တာမရှိသေးပါဘူး။လက်ရှိမှာတော့အဲ့ဒီဖြစ်စဉ်ဖြစ်ပြီးနောက်စစ်တွေမျိုးအဝင်ထွက်နေရာတွေဖြစ်တဲ့တက်ထင်းဂိတ်နဲ့ကြောက်တန်းဂိတ်တွေမှာစစ်စည်းရေးတွေတင်းတင်းကြပ်ကြပ်လုပ်နေပြီးလုံခြုံရေးတွေတင်းကြပ်ထားတယ်လို့သိရပါတယ်စစ်ကောင်စီကိုပြန်လည်တိုက်ခိုက်နေပြီဖြစ်ကြောင်းကရင်လူမျိုးပေါင်းစုံပြည်သူ့လူမျိုးရေးတပ်ဦး KNPLF ကဒီကနေ့မှထုတ်ပြန်ကြေညာချက်ထုတ်ပြန်နောက်စစ်ကောင်စီနဲ့ဆက်လက်ပူးပေါင်းနေတဲ့အဖွဲ့တွေကတော့ရန်သူတွေဖြစ်တယ်လို့ KNPLF တွဲဖက်အထွေထွေအတွင်းရေးမှူးရဲဘော်လော်ရင်ဆိုးကပြောဆိုလိုက်ပါတယ်အသေးစိတ်အခြေအနေကိုတော့ကနရဝတီတိုင်းသတင်းဌာနကမော်လေးမြာစူးစီးထားပါတယ်အဲ့ဒီထုတ်ပြန်ကြေညာချက်ထွက်ရှိပြီးနိုင်ပိုင်းတွင်မှာပဲ KNPLF ရဲ့ဒုဥက္ကဋ္ဌဖြစ်တဲ့ထူးကော်လက်မှတ်ရေးထိုးထားတဲ့ထုတ်ပြန်ချက်တစ်ခုထွက်ရှိလာပါတယ်။ရဲဘော်လော်ရီဆိုရိုကထုတ်ပြန်လိုက်တဲ့အဲ့ဒီထုတ်ပြန်ချက်ဟာ KNPLF အဖွဲ့အစည်းတစ်ခုလုံးရဲ့သဘောထားမဟုတ်ကြောင်းနဲ့စစ်ကောင်စီနဲ့ဆက်လက်ပူးပေါင်းဆောင်ရွက်သွားမယ်လို့ဦးထူးကော်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်ကောင်စီကိုပြန်တိုက်လိုက်တဲ့အထွေထွေသွေးရည်မှုလော်ရီဆိုကတော့အခုလိုတုံ့ပြန်ပါတယ်။ဒီခေတ်ကနေပတ်သက်ပြီးတော့မှကလလတာဒူထန်နေဖြစ်တဲ့သူကသူရစီချက်ကကျွန်တော်တို့နဲ့အတူမဟုတ်ဘူးဆိုရင်တော့ဆေးအောင်စုနဲ့အတူဆိုတော့ကျွန်တော်တို့ရံနေဖြစ်သွားမှာပါအဲ့ဒါကတော့ကျွန်တော်တို့ပုတ်ပုတ်လေးလုံးကျော်ပြောရမှာဖြစ်ပါလေဒါကတော့မင်းပဲဒါတော့ကျွန်တော်တို့ရဲ့ပေါ်လို့ဖြစ်ပါလေကျွန်တော်တို့ဒီကိစ္စဖောက်ပြမယ်ဆိုတာလည်းကျွန်တော်တို့သူတို့တရားကိုကြားသမိသားဖြစ်တယ်ကျွန်တော်တို့ဖွဲ့စည်းရာစစ်ကောင်စီကိုပြတ်တိုက်တော့မယ်ဆိုတာကလည်းကျွန်တော်တို့သူတို့ကြားသမိသားဖြစ်တယ်အဲ့ဒါကလည်းသူတို့ကစစ်ကောင်စီနဲ့ဆက်ပူးပေါင်းမယ်ဆိုရင်တော့ဒီလိုသူရဲ့ရန်သူကျွန်တော်တို့ဖွဲ့စည်းရန်သူပဲဖြစ်မှာပါ KNPLF အနေနဲ့ဂရီနီပြည်တွင်စစ်ပဋိပက္ခစတင်ဖြစ်ပွားခြင်းကလေးကပင်တော်လိုင်းရင်မှာပျော်ပျော်တင်းတင်းပါဝင်နိုင်တဲ့အဖွဲ့အစည်းတွေရဲ့ဘက်တစိတ်ဝစ်ဆုံတွေကိုအသုံးပြုပြီးစစ်ကောင်စီကိုတော်လာနေတာမျိုးတွေပြုလုပ်ခဲ့တယ်လို့ဆိုပါတယ်ဒီလိုတိုက်ပွဲတွေကြောင့်လည်းKLBLF ရဲဘော်တို့ချိုတေဆုံးမှုတွေရှိသလိုထိခိုက်ဒဏ်ရာရရှိတာတွေလည်းရှိခဲ့တယ်လို့သူကဆက်ပြောပါတယ်။အပြန်အလှန်ထုတ်ပြန်ချက်တွေနဲ့ပတ်သက်ပြီးဂရီနီချားကာလာစီမာအုပ်ချုပ်ရေးကောင်စီ IEC ရဲ့တာဝန်ရှိသူစစ်အာဏာရှင်ကိုတွန်းလာတဲ့အဖွဲ့တွေကိုကြိုဆိုကြောင်းပြောဆိုထားပါတယ်။ဘလူးဝဲဆိုဟိုကြိုဆိုတာပေါ့နော်။ဟိုအဲ့ဒါကတော့ဘလူးဆိုတော့ရတယ်။အဲ့ဒါပါပဲ။ပရမတ်တော်ကိုကြိုဆိုတယ်။လက်ရှိတော်လှန်ရေးအားစုတွေနဲ့အတူ
สกังสีโกอดีตเลขาจินไต้ไคลาเร่ KLPLF อภัยรีนีเน่ซึ่งอาณาชิมเปียวจ้าตีเย่ตบอท้าเปียวเล่มามหบุโล KLPLF เย่ด้วยเพ่ทวีทวีตุยมูเย่บอลอริสโอกาเกนราวดีทายกูเปียวบาร์เร่โอเคว่าจันโอรุพอจีตบอท้าเย่ติเจก้าอีทบเปียวจีน่าเชื่อใจอะไรเนี่ยจันโอรุเอ็ดอาหูซึ่งอาณาชิมเปียวจ้าเร่ชิมที่มาเพื่อจำเชิงดีเยอะเพราะท่ากันดีเยอะชิบานี่ KNDF KRU เนี่ย DNO PDF อันนี้เนี่ยเลยดีโลทบยันเชกูจูโซจำเนี่ยสกาวสีมีเปียดีที่ดูดูว่าไต้ป่วยวิวามาพี่จังกูมันนี่ก็จงไล่ลัดเย็นนี่เนี่ยในใบมาดีดีทบยันทาวารีพี่ดูเรื่องนี้มีส่งเนี่ยในจินในเส้นนี้เลยสกาวสาวปูเจ้ามูจิไม่เอาไลอุสังติทาเรในปีรอกามาราวิสยาบูชาโยบารมีจีโกลูดันทาเรสิวัยลงงานเชนวยหาลูไม่อาเปราพิจิลูเสียรอมินตงยาบูชาตะกุกาไม่จ้าบาร์เอตีสกุรอตันลุนไทม์ตระเห็นฐานะกับคริสตินากับตระเห็นเปปุชาบาร์เอชุนปีเรนที่ตีสิวัยลงงานเชนวยโกไปขอบีกบ้าบอมาเมียนซงพิลาเมบูชาโยบารอเนปัตตาบีสกังสังกูรันเชนเลนบีนาวลายออกจากซีวายลงงานชินเตยตูกาอลุงวย16บิลียนจอหลุดันเคเรโลปีเกเรซงละ29ยะนีกาวาระเพียงตะเรนซาเรมาพอปะทาราบอสกังสังฮาตู้เยลุยะတွေကိုဖျားเนอสาโทพုံးกွယ်ဖို့လုပ်နေတာဖြစ်တဲ့အတွက်ဖျားကိုစောကားတာဖြစ်တယ်လို့ဘီလီယံချီလှူဒန်းသူတွေဟာလဲတမိုင်းတရခံဖြစ်တယ်လို့ဆိုပါတယ်သူတို့ရဲ့လုံရက်တွေကိုဖျားနဲ့ကပါအစားထိုးပြီးတော့ဖုံးကွယ်ခြင်းလို့ခေါ်တယ်ဒါအခုလုံးလုံးချင်းပေါ့ဗျာတနည်းအားဖြင့်ပြောရင်ထပ်ပြီးတော့စော်ကားလိုက်တာပဲအဲ့တော့ဒီလိုမျိုးစော်ကားနေနေတိလျက်နဲ့သွားပြီးတော့ခုနပြောတဲ့ဘီလီယံနဲ့ချီတဲ့ဥစ္စာတွေသွားလှူတယ်ဟေ့ဆိုတာတကယ်ကိုမှဒါဟာအစိတ်ပင်ရေလောင်းပဲလူမိုက်ကပို့ပြီးတော့တတ်နိုင်အောင်ဖြတ်နိုင်အောင်နော်လူမိုက်အားရှိအောင်လှုပ်ချင်းပါပဲအဲ့ဒါသွားလှူကြတဲ့ပုံကိုယ်တွေကလည်းပဲဦးဇင်းတို့ဒါတမိုင်းတရခံနေပါပဲစစ်ကောင်းဆောင်ရဲ့ဖျားကိုလှူဒန်းသူတွေထဲမှာထိတ်ဆုံးကပေါ်ပြခံထားရသူတွေကတော့စီဘီပန်ဥက္ကဋ္ဌဦးခင်မောင်အေးကကြက်သိန်း2,200ကျော်ဝေမာကုမ္ပဏီလီမိတက်ပိုင်ရှင်ဦးကျေးကကြက်သိန်း2,000နဲ့အေဒင်ကုမ္ပဏီကဦးဝနာခိုင်ကကြက်သိန်း1,000ခွဲလှူဒန်းခဲ့တယ်လို့ဖော်ပြထားပါတယ်အာနာသိမ်းမှုကိုဦးဆောင်ခဲ့တဲ့ပိုးချုပ်မှုကြီးမင်းအောင်လိုင်ဟာဖျားစီဒီတွေကိုထီတော်တင်တာယဟန်တန်ဃာတော်တွေကိုပွဲတစိတ်တော်တွေကတ်လူရာတွေလှုံဆောင်နေတယ်လို့ရုရှားနိုင်ငံမှာလဲတီတကူဆရာတော်နဲ့အတူရွှေရကုံဖျားပုံသူတည်ထားပါသေးတယ်။ဗုဒ္ဓတရားတော်ရင်းနဲ့ဆန့်ကျင်ကပြည်သူတွေကိုဖမ်းဆီးတပ်ဖြတ်မီးရှို့ပြီးအနိုင်ကျင့်တဲ့လုပ်ရက်တွေလှုပ်ဆောင်နေတဲ့စစ်ကောင်းဆောင်ရဲ့ဖျားတီးပြတာဟာဟန်ပြဖြစ်သလိုအလူငွေတွေဟာလဲဆရာနာရှင်ကိုတောက်ထောက်ဖို့လှုပ်ဆောင်တာသာဖြစ်တယ်လို့ဆရာတော်မင်းတုံညာကထပ်မံမိန့်ကြားခဲ့ပါတယ်။ဗုဒ္ဓတရားနဲ့စံကျင်မဲ့တက်ချင်တိုင်းတက်ဖြတ်ချင်တိုင်းဖြတ်မီးရှို့ချင်တိုင်းမီးရှို့ပြီးတော့ဒါဖရားတည်ပြတယ်ဟေ့ဆိုတာခုနပြောခဲ့တဲ့ဟန်ပြပန်းဆောင်လုပ်ချင်းပါပဲဗုဒ္ဓအပိတဲ့လမ်းစဉ်မဟုတ်ပါဘူးအခုခုနပြောခဲ့တယ်လို့နော်ဒီဘီလီယံနဲ့ချီနေတဲ့ဥစ္စာတွေဒါခရိုနီတွေဟေ့ဆိုလို့ရှိရင်ဒါကောင်းကြီးတက်လိုက်တာပါပဲဒီခရိုနီတွေဟေ့ဆိုတာလည်းဆရာနာရှင်နဲ့ဂိမ်းကြီးလုံးလုံးလို့ရတာမဟုတ်ဘူးသူတို့နဲ့နော်တဲ့နေမှာလုံးလို့ရတာဖြစ်တယ်အဲ့တော့ဒီဆရာနာရှင်တွေကိုပေါင်းပြီးတော့သူတို့ကလည်းပဲနော်ခဏပြောကြတယ်ဖရားအကြောင်းပြပြီးတော့ဒါဆရာနာရှင်လက်နဲ့ဝယ်ဖို့ဆရာနာရှင်ကိုဒါတောက်ထောက်ဖို့လုပ်လိုက်တာပါပါပဲမာရဝိဇ္ဇရုပ်ပွားတော်မြတ်ကြီးကိုရွေးကောက်ပွဲကျင်းပခဲ့တဲ့2020ပြည့်နှစ်နှစ်လယ်ပိုင်းမှာနေပြည်တော်ကောင်စီနယ်မြေဒက္ခိဏသီရိမြို့နယ်အတွင်းပနက်တင်အခမ်းအနားကျင်းပခဲ့ကအာနာသိမ့်ပြီးနောက်ပိုင်းမှာတော့တိဆောက်ရေးလုပ်ငန်းတွေကိုအရှိန်ဟုန်တိုးမြင့်လှုပ်ဆောင်ခဲ့တာဖြစ်ပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။